Okay. Sorry ပါကျွန်တော်အိမ်ကောင်းလာလားမသိဘူးခုလေးတင်မယ်နာမည်ခေါ်တမ်းပဲကြားလိုက်တယ်ချက်ချင်းပျောက်သွားတယ်ဆိုတော့ဘယ်လိုပဲဖြစ်ဖြစ်နောက်နောက်ဘက်တော့အတူတူဆင်ကျင်နှလုံးသွင်းရအောင် Okay ဘတော်ချက်ဖတ်ချင်တယ်သူသူဤပြည့်စုံခြင်းမှာလဲယေရှုတပါး၌ထက်ဆင်၍ယေရှုတို့ဘုငါတို့ကြသည်ခံရကြပြီးယောဟန်ငယ်16ဖြစ်เออผู้ดูดีหูတော့ယေရှုခရစ်ယေရှုတော့ဟာကျွန်တော်တို့အသက်တာပေါ်မှာစီစဉ်ထင်ရှားလာတယ်အဲ့ဒီယေရှုတော့ကိုကျွန်တော်တို့ဟာတပါးပြီးတပါးတဆင်ပြီးတဆင်တစ်ခုပြီးတစ်ခုထက်ဆင်ပြီးမှကျွန်တော်တို့ခံစားရတာဖြစ်တယ်တဲ့ဆိုတော့ဒီနေရာမှာငကုဘတော်ကဘာဖော်ပြလဲဆိုထိုသူဖြစ်တဲ့ယေရှုခရစ်သူ့ရဲ့ပြည့်စုံခြင်းတဲ့ယေရှုခရစ်ဤပြည့်စုံခြင်းဒီယေရှုခရစ်ရဲ့ပြည့်စုံခြင်းဆိုတာဖခင်ရဲ့ပြည့်စုံခြင်းကိုမဆိုလိုပဲလူသားတိခံယူပြီးမှပြည့်စုံလာတဲ့သူရဲ့ပြည့်စုံခြင်းကိုဆိုလိုတယ်။ဒါကြောင့်လဲဆိုရင်ယောဟန်အခန်းကြီး၁အငယ်၁၄မှာနှုတ်ကပတ်တော်သည်လူသားတိကိုခံယူတော်မူ၏လို့ရေးပြီးမှဒီအကြောင်းအရာရဲ့တစ်ဆက်ထဲမှာဗါဆက်ပြောလဲဆိုရင်အဲ့ဒီလူသားတိလာခံယူတဲ့ယေရှုခရစ်ရဲ့ပြည့်စုံခြင်းထဲကနေတဲ့ကျွန်တော်တို့ဟာတဲ့ယေရှုကိုတပါးပြီးတပါးဆက်ဆင့်ခံစားရတယ်လို့ကျွန်တော်တို့ကိုဒီနှုတ်ကပတ်တော်ကဖော်ပြထားတာဖြစ်တယ်ဆိုတော့ဒီနှုတ်ကပတ်တော်မှာယေရှုခရစ်ရဲ့ပြည့်စုံခြင်းကိုကျွန်တော်တို့ရေတွက်တဲ့အခါမှာဒီပြည့်စုံခြင်းကိုဖျားဆိုင်ရာပြည့်စုံခြင်းကိုပဲယူတဲ့ရယုံမကဘူးလူနဲ့ဆိုင်တဲ့ပြည့်စုံခြင်းနဲ့သူ့မှာရှိကြောင်းကိုကျွန်တော်တို့ထည့်သွင်းရေတွက်ဖို့အရေးကြီးတယ်အဘိဓိကခရစ်တော်သည်ဖခင်ရဲ့ပြည့်စုံခြင်းနဲ့လည်းပြည့်စုံနေပြည့်စုံလပနေတယ်လို့လူဤပြည့်စုံခြင်းနဲ့လည်းသူဟာလပပြည့်စုံနေတယ်ဖခင်ရဲ့အနန္တဖြစ်ခြင်းနဲ့လည်းသူဟာလပပြည့်စုံတယ်လို့လူရဲ့အနတ္တဖြစ်ခြင်းလည်းသူမှာပါဝင်ရေတွက်ရတဲ့အရေးအတွေ့အကြုံဖြစ်လာတယ်အလွန်မြင့်မားတဲ့ဖခင်ရဲ့ပြည့်စုံခြင်းလည်းသူမှာရှိတယ်လို့အလွန်နှိတ်ကြတဲ့လူဤဖြစ်ခြင်းလဲသူ့မှာရှိခဲ့တယ်ရှိနေတယ်ရှိဖူးတယ်ဆိုတော့အတွေ့အကြုံကိုပါကျွန်တော်တို့ထည့်တွင်ရေးတွဲရတယ်အရာရာတတ်နိုင်တယ်ဆိုတော့ဘုရားရဲ့ဖြစ်ခြင်းလဲပဲသူ့ရဲ့လပခြင်းထဲမှာပါဝင်တယ်လို့ဘာမှမတတ်နိုင်တဲ့လူသားတယောက်ဘာလက်ဝက်ရမပိုင်းနိုင်တဲ့လူသားတယောက်သူ့အလိုလျော့ဘာကိုမှမလုပ်နိုင်တဲ့လူသားတို့ရဲ့ဖြစ်ရင်လဲပဲသူရဲ့ပြည့်စုံခြင်းထဲမှာပါဝင်တယ်ဆိုတော့ကျွန်တော်တို့ထည့်သွင်းရေတွက်ရမှာဖြစ်တယ်။ဒါကြောင့်လဲသူပြောတယ်ထိုသူဤပြည့်စုံခြင်းဆိုတာဖခင်ရဲ့ပြည့်စုံခြင်းရောလူဤပြည့်စုံခြင်းရောပါတယ်။ဆိုတော့ဒီပြည့်စုံခြင်းဟာမြင့်မားတဲ့ဖခင်ရဲ့ပြည့်စုံခြင်းကိုပဲဆိုလိုရုံမကဘဲနဲ့နှိတ်ကြတဲ့လူရဲ့ပြည့်စုံခြင်းလဲသူ့မှာရှိတယ်ဆိုတာကိုဆိုလိုခြင်းဖြစ်တယ်။ဖန်ဆင်းရှင်ဖခင်ရဲ့ဘဂဒီနဲ့ပြည်စုံလပချင်းကိုပဲဆိုလိုမကဘူးဖန်ဆင်းခံလူသားရဲ့ဂုံတက်သည့်လူဤဂုံအင်္ဂါလက္ခဏာအလုံးသူ့အတ္တထဲမှာရရှိပိုင်ဆိုင်ထားတဲ့စုံလင်ခြင်းကိုလည်းဆိုလိုတာဖြစ်တယ်နောက်တစ်ချက်ကဟေဘရဲဩရစာထဲမှာဆိုရင်ဘယ်လိုထပ်ပြီးမှဒီစုံလင်ခြင်းကိုပံ့ပိုးဖော်ပြဟာလဲဆိုရင်ဟေဘရဲအခန်းကြီး1အငယ်30မှာများစွာသောတာရုကိုကဲ့တင်၍ဘုံစည်းစိမ်စံစားရာသို့ပို့ဆောင်သောအရှင်သည်ဒုက္ခဝေဒနာအားဖြင့်စုံလင်ခြင်းတို့ရောက်ရမည်အကြောင်းခတ်သိမ်းသောအရာတို့ကိုဖန်ဆင်း၍အုပ်ဆိုးတော်မူသောဖခင်သည်စီရင်တော်မူအပ်၏ဒီနေ့အဲ့ဒီအစောနာပြောတဲ့ယောဟန်မှာပြောထားတဲ့ပြည့်စုံခြင်းဆိုတဲ့အရာကဒီဟေဘရဲဩရစာမှာဗာနဲ့ထပ်ဆင့်ဖော်ပြရလဲဆိုရင်အဲ့ဒီခရစ်တော်ဟာတဲ့များစွာသောသားယုံကြည်သူတွေကိုဘုံစည်းစိမ်စံစားရာသို့ပို့ဆောင်တဲ့အရှင်ဖြစ်ဖို့အတွက်တဲ့ဖခင်ကသူ့ကိုဒုက္ခဝေဒနာအဖြစ်စုံလင်ခြင်းတို့ရောက်တယ်။ဖြစ်လဲဆိုရင်ဒုက္ခဝေဒနာဖြစ်စုံလင်ခြင်းတို့ရောက်တယ်။ဒါဆိုရင်အစောနာပြီးထိုဤပြည့်စုံခြင်းထဲမှာဘာပါဝင်တယ်လဲဆိုရင်ထိုခရစ်တော်သည်ဒုက္ခဝေဒနာကိုရောက်အနေနဲ့တွေ့ကြုံဖြတ်တန်းရင်ဆိုင်ခြင်းအဖြစ်သူဟာလူဤစုံလင်ခြင်းကိုပိုင်ဆိုင်ခဲ့ရတာကိုဆိုလိုခြင်းဖြစ်တယ်ခရစ်တော်စုံလင်တယ်ဆိုတာဒုက္ခမတွေ့ဘူးပဲနဲ့စုံလင်တဲ့စုံလင်ခြင်းမျိုးမဟုတ်ပဲဒ
ဒုက္ခရောက်ပြီးမှအဲ့ဒီဒုက္ခကိုကြော်လွန်အောင်မြင်ပြီးမှစုံလင်ခြင်းမျိုးဖြစ်တယ်အာဟေဘရဲအခန်းကြီး9မှာလဲထိုနည်းတူထပ်နောက်ထပ်ဖော်ပြထားတာကျွန်တော်တို့တွေ့ရတယ်ခရစ်တော်ဟာလူစားသည့်အဖြစ်နေစဉ်ကာလမှာသူဟာကြောက်ရွံ့ရအမှုနဲ့တွေ့ကြုံရင်ဆံရတယ်အဲ့ဒီကြောက်ရွံ့ရအမှုရင်ဆံတွေ့ကြုံရတဲ့အခါမှာသူကဘာလို့ရတယ်လဲဆိုရင်ကယ်လွတ်မဲ့ဖခင်အဖတ်ဖခင်ထံမှာကြီးစွာသောငိုကြွေးခြင်းနေရကြခြင်းဆုတောင်းပတနာပြုခြင်းကိုသူပြုပြီးမှခမဲတော်ရဲ့စကားကိုနားထောင်လျက်ထိုနားထောင်ခြင်းထဲကနေနားထောင်ခြင်းအကျိုးကိုသူသင်ယူပြီးမှဒုက္ခအခက်ခဲပြဿနာတွေကိုသူဘာလုပ်ခဲ့ရလဲဆိုရင်ဖြတ်တန်းအောင်မြင်ခဲ့ရတာဖြစ်တယ်ဆိုတော့အဲ့ဒီဒုက္ခပြဿနာရင်ဆိုင်ကြော်လွန်ခဲ့ရတဲ့ခရစ်တော်ဟာအခုတော့ဖခင်တစ်ခင်ရှိမှအလွန်အလွန်ကိုစုံလင်လာပတဲ့ခရစ်တော်ဖြစ်သွားတယ်ဒါဆိုရင်ဒီအချိန်မှာခရစ်တော်ကိုကျွန်တော်တို့ဘယ်ကနေစမ်းစမ်းခရစ်တော်ဟာဟာခွက်မရှိတော့ကိုတော့ဒုက္ခရောက်ဖူးသလားဆိုရင်ရောက်ဖူးတယ်ကိုယ်တော့ကြောင်တက်ဖူးသလားဆိုရင်တက်ဖူးတယ်ကိုတော့မကြုံဖူးတာမရှိတော့ကိုတော့မတွေ့ဖူးတာမရှိတော့ကိုတော့မခံစားဖူးတာမရှိတော့ကိုတော့မပိုင်ဆိုင်ဖူးတာမရှိတော့မြင့်ချင်းဖြစ်စေနှိပ်ချင်းဖြစ်စေကိုတော့မတွေ့ဖူးတာမရှိတော့ကောင်းစားချင်းဖြစ်စေဆင်းရဲချင်းဖြစ်စေကိုတော့မတွေ့ကြုံဖူးတာမရှိတော့ချီးမွမ်းချင်းဖြစ်စေကဲ့ရဲ့ချင်းဖြစ်စေအနှိပ်ဖြစ်စေအမြင့်ဖြစ်စေတည်ခြင်းဖြစ်စေအသက်ခြင်းဖြစ်စေကိုတော့မရောက်ဖူးတဲ့နေရာမရှိတော့ဘူးကိုတော့မခံစားဖူးတာမရှိတော့ဘူးကိုတော့မပိုင်ဆိုင်တာမရှိတော့တဲ့အနေအထားရောက်သွားတဲ့ခရစ်တော်ကိုဖခင်ကစုံလင်တယ်လို့ဖခင်ကသမုတ်ထားတာဖြစ်တယ်ဆိုတော့အဲ့ဒီစုံလင်တဲ့ခရစ်တော် तू ပြည့်စုံလာတာ तू ပြည့်စုံလာတာအတွေ့အကြုံပိုင်းဆိုင်ရာပြည့်စုံလာတာဘွဲ့နာမဆိုင်ရာပြည့်စုံလာတာပဂတိဆိုင်ရာလူပဂတိဖျားပဂတိဆိုင်ရာနှမျိုးနှစားလုံးရဲ့ပြည့်စုံခြင်းသူ့မှာရှိလာတဲ့အခါမှာအဲ့ဒီပြည့်စုံခြင်းဒီသူကြီးပဲပြည့်စုံသူကြီးပဲလှပသူကြီးပဲပိုင်ဆိုင်သူပဲစုံလင်နေဖို့မဟုတ်ပဲနဲ့ကျွန်တော်တို့အတွက်ကြီးစွာအဖြစ်တွေ့မြင်ခံစားဖို့ဖြစ်လာတယ်အဲ့တော့ဟိအဖက်အခန်းကြီး၄အငယ်၃မှာအဲ့ဟာကိုသင်ဒီမှာဘယ်လိုထပ်ဖို့ပြလဲဆိုရင်ငါတို့ရှိသည်မြဟာတဲ့ယုံကြည်ခြင်းတို့၎င်းဖျားရခင်ဤတားတော်ကိုတိကျွမ်းခြင်းတို့၎င်းတညီတညွတ်ထဲရောက်၍ခရစ်တော်ဤတည်ဆုံခြင်းပမာဏရက်အရက်တည်းသောကြီးရင်တို့သည်တို့တည်တန်ဖြစ်တည်တည်းအဲ့ဒါကဘာကိုဆိုလိုတယ်လဲဆိုအစွမ်းနာကစုံလင်ခြင်းတို့ရောက်သွားတဲ့ခရစ်တော်ကိုတဲ့ကျွန်တော်တို့ဟာတဲ့တညီတညွတ်သည်တိကျွမ်းခြင်းအဖြစ်ထိုခရစ်တော်ကိုတညီတညွတ်သည့်ကျွန်တော်တို့ရှိသည်မြဟာယုံကြည်ခြင်းအဖြစ်ကျွန်တော်တို့အသက်တာဟာအဲ့ဒီခရစ်တော်ဖျားဆိုင်ရာပြည့်စုံခြင်းရှိသလိုလူသားဆိုင်ရာပြည့်စုံခြင်းရှိသလိုကျွန်တော်တို့လည်းပဲသူဤနီးသူဖျားဆိုင်ရာပြည့်စုံခြင်းရောလူသားဆိုင်ရာပြည့်စုံခြင်းရောကျွန်တော်တို့မှာရှိလာဖို့သူကြီးရင်သလိုကျွန်တော်တို့လည်းကြီးရင်လာဖို့သူစုံလင်တယ်လို့ကျွန်တော်တို့လည်းစုံလင်လာဖို့ဖြစ်တယ်တဲ့အဲ့ဒါလို့စုံလင်လာဖို့ဆိုတာတဲ့အဲ့ဒီပြည့်စုံတဲ့ခရစ်တော်ကိုကျွန်တော်တို့အသက်တာမှာတဲ့တည်ကျွမ်းခြင်းအဖြစ်ဖြစ်တယ်တဲ့အရိပ္ပယ်ကအဲ့ဒီစုံလင်လာပါတဲ့ခရစ်တော်ကိုကျွန်တော်တို့အသက်တာထဲမှာတည်ကျွမ်းခြင်းရှိလေလေကျွန်တော်တို့ဟာထိုခရစ်တော်ရဲ့လာပါခြင်းအတိုင်းလာပါလေလေပဲထိုခရစ်တော်ရဲ့ဖြစ်တည်ခြင်းကိုကျွန်တော်တို့အသက်တာထဲမှာတွေ့မြင်ခံစားရခြင်းရှိလေလေကျွန်တော်တို့အသက်တာဟာသူ့ရဲ့လူသားဆိုင်ရာစုံလင်ခြင်းရောဖခင်ဆိုင်ရာစုံလင်ခြင်းကျွန်တော်တာထဲမှာစုံလင်လာမယ်လို့ဒီနုဂဘတော်ကကျွန်တော်တို့ကိုထပ်ဆင့်ဖော်ပြတယ်ဒါဆိုရင်ထိုသူရဲ့ပြည့်စုံခြင်းထဲကနေကျွန်တော်တို့ယေရှုတပါး၌တပါးထပ်ဆင့်၍ခံစားရတယ်ဆိုတဲ့အသေးပဲကခရစ်တော်ရဲ့ပြည့်စုံခြင်းကိုကျွန်တော်တို့တည်ကျွမ်းခြင်းအားဖြင့်ကျွန်တော်တို့အသက်တာထဲမှာကျေးဇူးတော်တွေကိုကျွန်တော်တို့ထက်ဆင့်မွေးလျော်မွေးလျော်လျက်ခရစ်တော်ရဲ့ပြည့်စုံခြင်းကိုကျွန်တော်အသက်တာထဲမှာလက်တွေ့ပိုင်ဆိုင်ဖို့ဖခင်လိုရှိတယ်ဆိုတာကျွန်တော်တို့ဒီဟာဒီအချက်အားဖြင့်နားလည်ရတယ်ဒီလိုဒီနေရာမှာကျွန်တော်ဘာနားလည်ရလဲဆိုရင်ဒီခရစ်တော်ရဲ့ပြည့်စုံခြင်းထဲမှာဘာပါရည်တွေ့ရတယ်လဲဆိုရင်နှိမ့်ကြခြင်းကိုရည်တွေ့ရတယ်ဆင်းရဲဒုက္ခကိုရည်တွေ့ရတယ်ဒီအခြေအနေကိုကျွန်တော်နောက်တနည်းနဲ့ဘလို့ဆိုရမလဲဆိုရင်ခရစ်တော်ရဲ့ပြည့်စုံခြင်းဆိုတာဒုက္ခဝေဒနာလည်းပါဝင်တယ်
နောက်တစ်နည်းပြောမယ်ဒီနှစ်ခရစ်တော်ရဲ့ပြည့်စုံခြင်းထဲမှာဒုက္ခဆင်းရဲဆိုတာအစိတ်အပိုင်းတစ်ခုဖြစ်လာတယ်ဒုက္ခဆင်းရဲဆိုတာအစိတ်အပိုင်းတစ်ခုဖြစ်လာတယ်လောကဒဏ်ဆိုတာအစိတ်အပိုင်းတစ်ခုဖြစ်လာတယ်လူဤနှိပ်ကျခြင်းဆိုတာသူ့ရဲ့ပြည့်စုံခြင်းရဲ့အစိတ်အပိုင်းတစ်ခုဖြစ်လာတယ်ဒါဆိုရင်အတိတ်ဘယ်ကအဲ့ဒီစုံလင်လာပါတဲ့ခရစ်တော်ကိုဒီနေ့တိကျွမ်းခြင်းနဲ့မွေ့လျော်ခြင်းနဲ့ဆက်ဆံနေရတဲ့ကျွန်တော်တို့ဟာလည်းပဲခရစ်တော်ကိုယ်တိုင်ဟာသူ့ရဲ့ပြည့်စုံခြင်းထဲမှာဆင်းရဲဒုက္ခကိုအစိတ်အပိုင်းတစ်ခုအနေနဲ့သူရရှိပိုင်ဆိုင်ထားတာဖြစ်သောကြောင့်ကျွန်တော်တို့ကအဲ့ဒီခရစ်တော်ကိုမွေ့လျော်တဲ့အခါမှာကျွန်တော်တို့အသက်တာထဲမှာလည်းဒုက္ခဆင်းရဲဆိုတာမဖြစ်မနေတွေ့ကြုံရမယ့်အစိတ်အပိုင်းတစ်ခုဖြစ်လာတယ်ခရစ်တော်ရဲ့စုံလင်ခြင်းထဲမှာဆင်းရဲဒုက္ခဆိုတာမဖြစ်မနေထည့်သွင်းရည်တွေ့ရတဲ့အစိတ်အပိုင်းတစ်ခုဖြစ်သောကြောင့်သူရဲ့စုံလင်ခြင်းကိုမွေးလျော်တဲ့ကျွန်တော်တို့အသက်တာထဲမှာလည်းဆင်းရဲဒုက္ခဆိုတာမဖြစ်မနေတွေ့ကြုံရမယ်เนาะအစိတ်ပိုင်းတစ်ခုဖြစ်တယ်ဆိုတာကျွန်တော်အသက်တာထဲမှာနားလည်ရတယ်အရိပ္ပယ်ကခရစ်တော်နဲ့ဆင်းရဲဒုက္ခဆိုတာခွဲလို့မရတော့ခရစ်တော်နဲ့ဆင်းရဲဒုက္ခဆိုတာခွဲလို့မရသလိုခရစ်တော်ကိုမွေးလျော်တဲ့ကျွန်တော်တို့လည်းပဲဆင်းရဲဒုက္ခဆိုတဲ့အရာကိုဖယ်ပြီးမှခရစ်တော်ကိုကျွန်တော်တို့မွေးလျော်လို့မရဘာကြောင့်လဲဆိုရင်ဖျားခင်တွေ့ဖက်ထားတော့အရာဖြစ်တယ်ခရစ်တော်ကိုနိုင်ကိုကသူ့ရဲ့ပြည့်စုံခြင်းကိုသူရယူဖို့အတွက်သူဟာဆင်းရဲဒုက္ခကိုလိုလိုလားလားနဲ့ကိုသူရယူခဲ့တာဖြစ်တယ်သူဆက်ဆံခဲ့တာဖြစ်တယ်သူထက်သန်းခဲ့တာဖြစ်တယ်ဒီနေ့အဲ့ဒီခရစ်တော်ကိုကျွန်တော်တို့လျော်တဲ့အခါလဲပဲကျွန်တော်ဟာသူဆက်ဆံခဲ့တဲ့ဆင်းရဲဒုက္ခကိုလည်းကျွန်တော်တို့ဟာတညီတညွတ်တဲ့ဆက်ဆံရမှာဖြစ်တယ်ဒါကြောင့်ခရစ်တော်ကိုယူတင်ဝတ်ဆောင်တဲ့သူတိုင်းဟာဆင်းရဲဒုက္ခကိုမဖြစ်မနေဝင်ရเสียရှိလာတယ်ပထမဦးဆုံးလူသားဖြစ်တဲ့ခရစ်တော်ကိုယူတင်ဝတ်ဆောင်ခဲ့တဲ့လူသားယေရှုကိုကျွန်တော်တို့ကြည့်ပထမဦးဆုံးခရစ်တော်ကိုယူတင်ဝတ်ဆောင်ခဲ့တဲ့လူသားယေရှုဟာခရစ်တော်သူ့အထဲမှာအသက်ရှင်ခြင်းခရစ်တော်သူ့အထဲမှာလှုပ်ရှားခြင်းခရစ်တော်သူ့အထဲသွာလာခြင်းကိုသူခံတဲ့မှာလူတွေရဲ့ကဲ့ရဲ့ခြင်းရိုးစွတ်ခြင်းအမြင်ကက်ခြင်းအခြင်းစားမျိုးမျိုးလူသားယေရှုတွေ့ကြုံခဲ့ရတယ်။ဘာကြောင့်လဲခရစ်တော်ကိုယ်တိုင်ရယူနေတာဆင်းရဲဒုက္ခတွေအဲ့ဒီခရစ်တော်ကိုယူတင်ဝတ်ဆောင်တဲ့လူသားယေရှုပင်လည်းခရစ်တော်ရယူတဲ့ဆင်းရဲဒုက္ခကိုပါသူကတွေ့ကြုံခံစားရတယ်။ဒီလိုပဲအခုပြန်ရှင်တဲ့ခရစ်တော်ကိုကျွန်တော်တို့အထဲမှာကျွန်တော်တို့ဆောင်ယူတဲ့အခါခရစ်တော်ကိုကျွန်တော်အထဲမှာကျွန်တော်တည်ဆောင်တဲ့အခါမှာကျွန်တော်တို့ဟာလူသားယေရှုသူဆင်းရဲဒုက္ခကိုတွေ့ကြုံရမှာဖြစ်တယ်။ကျမ်းစာမှာဒီလိုပေါ့ဗျာ။အနတ်ဤဆိုခံကပြည်တော်သည်ယေရှုကိုတော်သို့ပို့ဆောင်တော်မူ၏။ဆိုတော့စုံစမ်းကိုခရစ်တော်ကလူသားအနေနဲ့လာတွေ့ကြုံတဲ့အခါစုံစမ်းနောက်ရှေ့ချင်းစုံစမ်းစစ်ကြောချင်းစုံစမ်းတွေးဆောင်ခြင်းကိုခရစ်တော်ကလူသားအနေနဲ့လာတွေ့လာဘယ်လိုပြောလဲလာဆက်ဆံတဲ့အခါမှာဝိညာဉ်တော်ဟာတမင်တကာရည်ဝယ်ပြီးသူ့ကိုမာနရဲ့စုံစမ်းခြင်းတဲ့ကိုပို့ခဲ့တာဖြစ်တယ်ထုံနည်းသူစွာပဲဒီနေ့ခရစ်တော်ကိုယူတင်ဝတ်ဆောင်ကြတဲ့ကျွန်တော်တို့လည်းပဲခရစ်တော်ကိုကိုယ့်အထဲမှာနေရာပေးခြင်းနဲ့အသက်ရှင်ခွင့်ပေးမယ်ဆိုရင်ခရစ်တော်ထဲမှာရှိတဲ့ဝိညာဉ်တော်သည်ကျွန်တော်တို့ကိုတမင်တကာရည်ရွယ်ချက်ရှိရှိနဲ့ဆင်းရဲဒုက္ခထဲကိုပို့มาဖြစ်တယ်။ဒါဖခင်ရဲ့အစီအစဉ်ဖြစ်တယ်။ယေရှုကိုတော်တော်ပို့ဆောင်တယ်လို့ကျွန်တော်တို့ကိုဖခင်ကတော်တော်ပို့ဆောင်မယ်။ယေရှုကိုစုံစမ်းခြင်းထဲကိုဖခင်သခင်ရည်ရွယ်ချက်ရှိရှိပို့တယ်လို့ကျွန်တော်တို့ကိုလည်းရည်ရွယ်ချက်စုံစမ်းခြင်းထဲပို့มาဖြစ်တယ်။ဒါကြောင့်လို့အဖင်ဖခင်ဟာကျွန်တော်တို့ကိုဖခင်ရဲ့ဂုံတက်တိတွေကိုတစ်ထပ်ပြီးတစ်ထပ်တစ်ခုပြီးတစ်ခုတပါပြီးတပါထက်ဆင့်ခံစားစေဖို့ဖြစ်တယ်။ဆိုတော့ကျွန်တော်အသက်တာထဲမှာခရစ်တော်ကိုတည်ကျွမ်းခြင်းအရာမှာခိုင်ခန့်လာဖို့ခရစ်တော်ကိုတည်ကျွမ်းခြင်းအရာမှာကျွန်တော်တို့စိတ်မှန်ခြင်းရှိလာဖို့ဆိုတာကျွန်တော်အသက်တာထဲမှာဘာလို့လဲဆိုရင်အစောနာကပြောတဲ့ဆင်းရဲဒုက္ခတွေကျွန်တော်တွေ့ကြုံဖို့လိုတယ်အခုလည်းပြောမယ်ကျွန်တော်တို့ဟာခရစ်တော်ရဲ့တတ်နိုင်ခြင်းကိုတိကျွမ်းခံစားရဖို့ဆိုရင်ကျွန်တော်တို့ရဲ့မတတ်နိုင်ခြင်းကိုကျွန်တော်တို့စစ်မှန်စွာမြင်တတ်ဖို့တသက်တာမှာအရေးကြီးတယ်ဒ
ဒါဆိုကျွန်တော်တို့ရဲ့မတတ်နိုင်ခြင်းကိုကျွန်တော်စစ်မှန်စွာမြင်ဖို့ဆိုတာကျွန်တော်ဟာမဖြစ်မနေဆင်းရဲဒုက္ခနဲ့ကိုတွေးမှကိုဖြစ်မှာမဖြစ်မနေဆင်းရဲဒုက္ခနဲ့တွေးမှပဲအော်ငါမတတ်နိုင်ဘူးဆိုတဲ့ reality စစ်မှန်ခြင်းကိုကျွန်တော်တဘောပေါက်တဲ့အခါမှာခရစ်တော်ရဲ့တတ်နိုင်ခြင်းကိုကျွန်တော်တို့မွေလို့ဆရာဖြစ်လာတယ်ဆိုတော့အစောနောက်ကစကလုံးလေးကိုပဲကျွန်တော်ပြန်ပြီးမှဝေမျှပြီးတိကျွမ်းခြင်းတော့ခရစ်တော်ရဲ့ဖြစ်ခြင်းကိုကျွန်တော်တို့တိကျွမ်းဖို့ဆိုတာကအဲ့ဒီတိကျွမ်းခြင်းဆိုတဲ့အရာကျွန်တော်နားလည်ရင်ဒီနေ့ကျွန်တော်တို့တွေ့ကြုံရတဲ့ဆင်းရဲဒုက္ခအရာမှာကျွန်တော်တို့ဝမ်းမြောက်ခြင်းခံစားเสียရှိတယ်ကျွန်တော်တက်တာထဲမှာတိခြင်းဆိုတဲ့အရာဟာဘာလဲဆိုရင်ခရစ်တော်ရဲ့စစ်မှန်ခြင်းကိုကျွန်တော်တို့သိတယ်ခရစ်တော်ရဲ့စစ်မှန်ခြင်းကိုကျွန်တော်တို့ဝေငှချက်အားဖြင့်တော်လကောင်းဒီနေ့နှုတ်ဘတော်ဖတ်ရှုခြင်းအားဖြင့်တော်လကောင်းဒီတမကျမ်းစာတင်ကြားခြင်းအားဖြင့်တော့လောကခရစ်တော်ဟာဘလောက်ဆုံးလင်းလဲခရစ်တော်ဟာဘလောက်လှပတယ်လဲခရစ်တော်ဘလောက်တတ်နိုင်တယ်လဲအရာကိုကျွန်တော်တို့တိကောင်းသိနိုင်တယ်ဒါပေမဲ့အဲ့ဒီအရာကိုကျွန်တော်တို့တက်တာထဲမှာဘိုးဘယ်လိုပြောမလဲဖျားဖြစ်စေချင်တာကတိကျွမ်းဖို့ဖြစ်တယ်တိကျွမ်းခြင်းဆိုတာခရစ်တော်ရဲ့ဖြစ်ခြင်းကိုပဲတိယုံမကပဲအဲ့ဒီခရစ်တော်ရဲ့ဖြစ်ခြင်းဟာကိုယ်အသက်တာရဲ့တန်ဖိုးအဖြစ်နားလည်ခံရခြင်းဖြစ်တယ်ဒါဥပမာတစ်ခုပြောပြမယ်။ဥပမာဆိုင်ကယ်အုပ်ထုပ်ဆောင်ခြင်းเนาะဆိုင်ကယ်အုပ်ထုပ်ဆောင်ခြင်းဆိုတာကျွန်တော်တို့ရဲ့အန်တရဲ့လုံခြုံဖို့ဖြစ်တယ်။ကျွန်တော်တို့တွေ့ကြုံရနိုင်တဲ့ဆိုင်ကယ်အက်ဆီဒန့်ဖြစ်ခြင်းရဲ့ဘယ်လိုပြောမလဲဆိုးကျိုးကိုကာကွယ်ဖို့ဖြစ်တယ်။ဆိုတော့ဆိုင်ကယ်အုပ်ထုပ်ရဲ့တန်ဖိုးဆိုင်ကယ်အုပ်ထုပ်ရဲ့အကျိုးသက်ရောက်မှုကိုလည်းကျွန်တော်သိလာလို့ပြောရင်ကျွန်တော်တို့သိပါတယ်အုပ်ထုပ်ဆိုတာခေါင်းကိုဝယ်ထားပြီးတယ်ခေါင်းကိုမထိအောင်မခိုင်းအောင်တကယ်လူကိုအန်တရဲ့သိစေနိုင်တဲ့အဓိကကျတဲ့နေရာကိုကာဘာဖြစ်ဖို့အတွက်ဆိုင်ကယ်အုပ်ထုပ်ဆိုတာလိုအပ်တယ်အဲ့ဒါလို့သိခြင်းမျိုးကျွန်တော်အားလုံးမှာရှိလားဆိုရင်ရှိတယ်ဆိုင်ကယ်အုပ်ထုပ်ဆောင်အကျိုးရလတ်ကျွန်တော်လူတိုင်းသိတယ်ကလေးတောင်သိတယ်ကျောင်းစာတက်ဆရာတော့မလို့ဒီအကျိုးရလတ်ကိုသိဖို့တို့ဗိမဲ့ကျွန်တော်ရဲ့အသက်ရှင်ခြင်းမှာဆိုင်ကယ်အုပ်ထုပ်ကိုဆောင်ယူခြင်းရှိသလားဆိုရင်ကျွန်တော်တို့ကဆောင်ယူခြင်းမရှိဘူးမသိဘူးလားဆိုရင်သိတယ်ဆိုင်ကယ်အုပ်ထုပ်ရဲ့တန်ဖိုးကိုသိတယ်ဆိုင်ကယ်အုပ်ရဲ့မှုကိုတိပေမဲ့ကိုယ့်ရဲ့အသက်ရှင်ခြင်းမှာအဲ့ဒီဆိုင်ကအုပ်ကိုအုပ်ထုပ်ကိုဘာကြောင့်ဆောင်ယူခြင်းမရှိတလဲဆိုရင်အဲ့ဒီတိခြင်းဟာကျွန်တော်ရဲ့အသက်တာထဲမှာတန်ဖိုးဖြစ်မလာလို့ဆိုင်ကအုပ်ထုပ်ဟာငါအသက်အတွက်တန်ဖိုးရှိတယ်ငါကိုယ်ခန္ဓာအတွက်တန်ဖိုးရှိတယ်ဆိုတော့တိကျွမ်းခြင်းမျိုးကျွန်တော်အသက်တာထဲမှာဖြစ်မလာတဲ့အခါမှာဆိုင်ကအုပ်ထုပ်ရဲ့အလုံးလုံးပုံကိုတိပေမဲ့ဆိုင်ကအုပ်ထုပ်ကိုဆောင်ယူခြင်းဆိုတော့အသက်ရှင်ခြင်းကျွန်တော်မှာဖြစ်မသွားဘူးဒီလိုပဲခရစ်တော်ရဲ့လှပခြင်းနဲ့ခရစ်တော်ရဲ့စုံလင်ခြင်းနဲ့ခရစ်တော်ရဲ့နဲ့နေခြင်းတွေကိုမြောက်များစွာသိနိုင်တယ်ကိုယ်တိုင်လည်းဝေမျှသူဖြစ်ကောင်းဖြစ်နိုင်ပေမဲ့ကိုယ့်ရဲ့အသက်ရှင်ခြင်းမှာကျွန်တော်တို့ခရစ်တော်ကိုဆောင်ယူသလားခရစ်တော်ဟာအသက်ဖြစ်တယ်လို့ကျွန်တော်တို့ပြောတယ်ဟုတ်တယ်တကယ်လည်းအသက်ဖြစ်တယ်ဒါဟာအမှန်တရားဖြစ်တယ်ဒါပေမဲ့ကိုယ့်ရဲ့အသက်ရှင်ခြင်းမှာသူ့ကိုအသက်ဆောင်ယူသလားမဆောင်ယူဘူးလားဆိုတာကတော့ဘာနဲ့ဆိုင်တယ်လဲဆိုရင်ခရစ်တော်ဟာကိုယ့်ရဲ့အသက်ရှင်ခြင်းအတွက်အသက်ဖြစ်တယ်ဆိုတာကိုတိကျွမ်းခြင်းမတိကျွမ်းခြင်းနဲ့ဆိုင်တယ်။တိကျွမ်းတဲ့သူကတော့ဆောင်ယူမှာပဲ။ဘလို့အခြေအနေပဲဖြစ်ဖြစ်ခရစ်တော်ကိုကိုယ့်ရဲ့အသက်အဖြစ်ဆောင်ယူသွားမှာဖြစ်တယ်။အစွမ်းကပြောတဲ့တိခြင်းသူ့ရဲ့အလုံးလုံးပုံနဲ့သူ့ရဲ့အသက်ရှင်ပုံနဲ့သူ့ရဲ့ဖြစ်ခြင်းကိုတိယုံပဲဆိုရင်တော့ကျွန်တော်တို့ဘလောက်ပဲတိကျွန်တော်ရဲ့အသက်ရှင်ခြင်းမှာသူ့ကိုအသက်အဖြစ်ဆောင်ယူမှာမဟုတ်ဘူးဆိုတာကျွန်တော်တို့နားလဲရတယ်။ဒါကြောင့်တိကျွမ်းခြင်းဆိုတဲ့အရာဒီသူ့ရဲ့ဖြစ်ခြင်းနဲ့အလုံးလုံးပုံကိုတိယုံတက်မဟုတ်ဘဲနဲ့ကိုယ့်ရဲ့အသက်ရှင်ခြင်းအတွက်တန်ဖိုးဖြစ်တယ်ဆိုတဲ့နားလည်ခြင်းမျိုးကျွန်တော်အသက်တာထဲမှာမဖြစ်မနေလိုအပ်တယ်အဲ့ဒီနားလည်ခြင်းမျိုးအဲ့ဒီတန်ဖိုးဆိုတာဖြစ်လာဖို့အတွက်ဝိညာဉ်တော်ဒီကျွန်တော်တို့ကိုဘယ်ကိုပို့ဆောင်ရလဲတောတို့ပို့ဆောင်ရတဲ့ဆင်းရဲဒုက္ခအแทးကိုပေးသွေးရတယ်ကျွန်တော်တို့ထဲမှာခရစ်တော်ဒီနှိပ်ချခြင်းဖြစ်တယ်ဆိုတာကိုကျွန်တော်တို့တိကျွမ်းခံစားရဖို့ဆိုရင်ကျွန်တော်ရဲ့ပတ်ဝန်းကျင်မှာတိခံစရာမကောင်းတဲ့လူပုဂ္ဂိုလ်တွေနဲ့ကျွန်တော်တို့တွေ့ဖို့ညံ့တော့ကျိုးတင်ကပို့ဆောင်มาဖြစ်တယ်ခရစ်တော်ဟာကိုယ့်ရဲ့အထဲမှာချစ်ချင်းဖြစ်တယ်ဆိုတော့တိကျွမ်းခြင်းမျိုးကျွန်တော်အသက်တာထဲမှာ reality ဖြစ်လာဖို့ဆိုရင်ကျွန်တော်ရဲ့အပြင်ဘက်မှာချစ်စရာမကောင်းတဲ့သူတွေချစ်စရာကောင်းတဲ့အခြေအနေတွေချစ်စရာမုန်းစရာကောင်းတဲ့လူတွေနဲ့ကျွန်တော်တို့ကိုဖျားသခင်တမင်တကာပေးတွေ့มาဖြစ်တယ်။ဘာကြောင့်လဲခရစ်တော်ရဲ့ဖြစ်ခြင်းကျွန်တော်အသက်တာထဲမှာတိကျွမ်းနိုင်ဖို့အတွက်
ဒီအခြေအနေတွေဟာကျွန်တော်အသက်တာထဲမှာမဖြစ်မနေကိုကျွန်တော်တို့တွေ့ကြုံရမယ့်အခြေအနေတွေဆိုတာကျွန်တော်တို့နားလည်ရတယ်။ဒါကြောင့်ခရစ်တော်ထဲမှာရှိတဲ့ဖခင်ရဲ့ဂုဏ်သတိဖခင်ရဲ့အယိအတွေးဖခင်ရဲ့တဘောတဘာဝတွေဟာခရစ်တော်ထဲမှာရှိပြီးခရစ်တော်ထဲမှာရှိနေကြောင်းပဲကျွန်တော်တို့သိဖို့မဟုတ်ပဲကျွန်တော်တို့အသက်တာထဲမှာအဲ့ဒါကိုတည်ကျွမ်းပြီးမှခံစားရဖို့ဖခင်ဟာကျွန်တော်တို့ကိုဆင်းရဲဒုက္ခနဲ့ပေးတွေ့တယ်ကျွန်တော်တို့မတွေ့ခြင်း၊ုံခြင်း၊မျက်နှာချင်းမဆိုင်ခြင်းမခံစားခြင်းတဲ့အခြေအနေကိုဘုရားသခင်တမင်တကာကျွန်တော်တို့ကိုရောက်ရှိစေမှာဖြစ်တယ်။အဲ့ဒီအချိန်ကြာမှငါမတတ်နိုင်ပါလား၊ငါမလုံနိုင်ပါလား၊ငါမချစ်နိုင်ပါလား၊ငါခွင့်မလွတ်နိုင်ပါလား၊ငါတီးမခံနိုင်ပါလား၊ငါစိတ်မရှိနိုင်ပါလားဆိုတဲ့အခြေအနေမျိုးကျွန်တော်တို့စစ်မှန်စွာရောက်သွားမှပဲခရစ်တော်ဟာကိုယ့်ရဲ့ဆေးရှည်ခြင်းဖြစ်တယ်ခရစ်တော်ဟာကိုယ့်ရဲ့တီးခံခြင်းဖြစ်တယ်ခရစ်တော်ဟာကိုယ့်ရဲ့ယုံကြည်ခြင်းဖြစ်တယ်ခရစ်တော်ဟာကိုယ့်အထဲမှာချစ်ခြင်းဖြစ်တယ်ခရစ်တော်ဟာကိုယ့်အထဲမှာတောင်းမြတ်ခြင်းဖြစ်တယ်ဆိုတာကျွန်တော်တို့လက်တွေ့ကြကြခံစားစရာလာတယ်အဲ့ဒီအခြေအနေမျိုးကိုတွေ့ကြုံခံစားဖူးသွားတဲ့သူတွေရဲ့တည်တည်ခံချက်ကိုကျွန်တော်တို့ပြန်ကြည့်တဲ့အခါမှာဆင်းရဲဒုက္ခကိုသူတို့ကဘယ်လိုရည်တွက်လာလဲဆိုရင်ကျေးဇူးတော်ကြောင့်ငါတို့ဟာဆင်းရဲဒုက္ခတွေ့ကြုံရတယ်လို့ပြန်ပြီးမှတည်တည်ခံထားတယ်။ကောရိန္သုအခန်းကြီး1အငယ်24ဘုရားရေးဟာလဲဆိုရင်ခရစ်တော်ဤဆင်းရဲဒုက္ခအကျဉ်းချံကိုတဲ့အသင့်တော်ကိုတော်အဖို့အလို့ငါငါခန္ဓာ၌ပြည့်စုံစေ၏တဲ့ပြီးတဲ့အခါမှာဖိလိပ္ပိ1အငယ်29မှာလည်းဒီလိုပြန်ရေးထားတယ်ခရစ်တော်အတွက်ကြောင့်ဆင်းရဲခံခြင်းအခွင့်ကိုကျေးဇူးတော်အားဖြင့်ရကြ၏။နော်အဲ့ဒီမှာကျေးဇူးတော်အားဖြင့်ဆင်းရဲခံရတယ်တဲ့။အဲ့တော့သူတို့ရဲ့ဟိုတည်တည်ခံချက်ဟာရုပ်တရက်ကြည့်ရင်တော့ဟိုယူကြောင်ကြောင်ပဲပေါ့နော်ယူကြောင်ကြောင်ဖြစ်နိုင်တယ်။ဘာကြောင့်လဲဆင်းရဲခံပါတယ်ဆိုမှကျေးဇူးတော်ဆင်းရဲခံရတာကိုသူတို့ကကျေးဇူးတော်လို့မှတ်တယ်။ဒုက္ခရောက်တာကိုကျေးဇူးတော်လို့မှတ်တယ်။စုံစမ်းခြင်းနဲ့တွေ့ရတာကိုကကျေးဇူးတော်လို့မှတ်တယ်။ကျွန်တော်တို့အခုကျွန်တော်တို့အင်တာနက်ပြတ်တဲ့အခြေအနေမီးပြတ်တဲ့အခြေအနေလောက်တော့မပြောဘူးเนาะအဲ့ဒါကိုဆင်းရဲဒုက္ခလို့တော့မှထွက်တွေ့ရည်တွေ့ဆရာမရှိဘူးတကယ်တော့ရှေးတန့်ရှင်းသူတွေကြုံရတဲ့ဆင်းရဲဒုက္ခဆိုတာခရစ်တော်ဤအကြောင်းကြောင့်သူတို့ဟာဖန်ဆီးချင်းခံရတဲ့အရှင်လက်လက်မီးရှို့ခံရတဲ့လွတ်နဲ့ပိုင်းပိုင်းပြတ်ချင်းခံရတဲ့ခြင်သိစာကြွေးချင်းခံရတဲ့အဲ့ဒါလိုကြီးစွာသောဆင်းရဲဒုက္ခတွေကိုမှသူတို့ကဘယ်လိုရည်တွေ့တယ်လဲဆိုရင်ကျေးဇူးတော်ကြောင့်ငါတို့ကဒါတွေကိုခံရတယ်တဲ့ကျေးဇူးတော်ကြောင့်ခံရတယ်တဲ့ဒီအရာတွေဟာခရစ်တော်ရဲ့ဆင်းရဲဒုက္ခအကျဉ်းအကျံလို့သူတို့အဲ့ဒီလိုမှတ်ယူကြတယ်အဲ့ဒီလိုမှတ်ယူခြင်းဟာဘာကြောင့်လဲဆင်းရဲဒုက္ခတွေ့ကြုံခြင်းထဲကနေဘုရားသခင်သူတို့ကိုမြင်တွေ့နားလည်စေတဲ့ခရစ်တော်ရဲ့သဘောတဘာဝကိုသူတို့မြင်တွေ့ထားတဲ့အခါမှာဆင်းရဲဒုက္ခကြုံခြင်းအရာဟာဒါဟာသူတို့ဘဝအတ္တအတွက်ကျေးဇူးတော်ဖြစ်တယ်လို့သူတို့မှတ်ယူကြတာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီနေ့ဗာနာလေရလဲဆိုရင်ခရစ်တော်ကိုကိုယ့်အသက်တာထဲမှာဆောင်ယူခြင်းအပြင်ကျွန်တော်အားလုံးဒီခရစ်တော်တွေ့ကြုံရသမျှသောဆင်းရဲဒုက္ခကိုကျွန်တော်ထပ်တူတွေ့ကြုံရမယ်။ဒါကြောင့်လဲဆင်းရဲဒုက္ခတွေ့ကြုံခြင်းဒီခရစ်တော်ရဲ့အစိတ်ပိုင်းတစ်ခုဖြစ်တယ်။ခရစ်တော်ရဲ့အစိတ်ပိုင်းတစ်ခုဖြစ်တယ်။ကမ္ဘာဥကပင်နဲ့ကျွန်တော်တို့လူကိုဖျားတခင်ကောင်းကြီးပေးတဲ့အမှုရောက်ကျွန်တော်တို့နမူနာကြည့်အောင်။အာရန်ကိုဖျားကဖန်ဆင်းတဲ့ဖန်ဆင်းပြီးတော့ကောင်းကြီးပေးတယ်အချင်းတို့များပြားစွာမွေးဖွားပါမြေကြီးကိုပြည့်စေ၍နိုင်ပါလူကိုဖျားကောင်းကြီးပေးကြတဲ့ကိုကနိုင်ပါလို့ပြောထားတာဖြစ်တယ်ဒီတော့လူကိုဖျားပေးတဲ့ကောင်းကြီးကလေအံ့ဩစရာကြီးနော်နိုင်ပါတဲ့အုပ်ဆိုးပါတဲ့နိုင်ပါဆိုတာဗာအတိတ်ပဲလေဆိုရင်တိုက်ပွဲလာမယ်ဆိုတဲ့အတိတ်ပဲဖြစ်တယ်နိုင်ပါဆိုတာတန်သူလေလို့ပြောနေတာဒါဆိုရင်ဖျားပေးတဲ့ကောင်းကြီးထဲမှာဖျားပြီးတဲ့ကောင်းကြီးထဲမှာယေသူပါဝင်တယ်ဆိုတော့ကဘာဦးရဲ့အခြေအနေကိုကျွန်တော်တို့တွေ့ရတယ်။အာရတဲ့ကောင်းကြီးထဲမှာယန္တူပါတယ်ညီကောင်မတို့။အရိဘယ်ကဒီနေ့ဖျားသခင်ကျွန်တော်တို့ကိုကျေးဇူးတော်အဖြစ်မာစနေတယ်။ကျေးဇူးတော်အဖြစ်ကျွန်တော်တို့ကိုတွေ့နေတယ်။ကျေးဇူးပြုနေတယ်တဲ့အရာတွေထဲမှာယန္တူပင်လင်ကျွန်တော်တို့ထက်တွင်းရည်တွေ့ရမယ်ကောင်းကြီးဖြစ်တယ်။ရန်သူပင်လည်းထက်တွင်ရေးတော့မယ်ကောင်းကြီးပဲအဲ့ဒီရန်သူဟာကျွန်တော်တို့ရဲ့အနီးကပ်မှာလည်းရှိကောင်းရှိနိုင်တဲ့အဝေးကလာတဲ့သူလည်း
ဖြစ်ကောင်းဖြစ်နိုင်တယ်နေ့တိုင်းကျွန်တော်တို့ပေါင်းဖော်နေတဲ့ညီကိုရဲ့ထဲကလည်းဖြစ်နိုင်တယ်အဝေးကနေတနေ့တစ်ချိန်ရောက်ရှိလာမဲ့ကျွန်တော်တို့မထင်မှတ်တဲ့အချိန်မှာရောက်ရှိလာမဲ့အခြေအနေတွေလည်းဖြစ်နိုင်တယ်ဆိုတော့အာဒံဟာနိုင်ပါဆိုတဲ့ကောင်းကြီးပစ္စကသူ့ရဲ့အတ္တတာထဲမှာလက်တွေ့ခံစားရဖို့ဆိုရင်သူဟာမဖြစ်မနေယံသူကိုတွေ့ကြုံရမယ်ယံသူကိုရင်ဆိုင်ရမယ်။တော့ယောရှုကလည်းတော့အသက်တာထဲမှာလည်းကျွန်တော်တွေ့ခဲ့တယ်။ယောရှုတို့စားစီရဖို့ဘုရားသခင်ပေးတဲ့အရာတွေထဲမှာယံသူလည်းပါဝင်တယ်။ထိုယံသူထိုအာနာကလူအဲ့ဒီယံသူတွေဟာငါတို့ရဲ့စားစီရလို့ဒီနေ့ယောရှုတို့ဝန်ခံခဲ့တော့ကျွန်တော်တို့တွေ့ရတယ်။ဒါကြောင့်အာဒံရဲ့စားစီရလည်းယံသူပါတယ်ယောရှုရဲ့နေ့ရက်ကာလမှာလည်းယောရှုတို့စားစီရဖို့ဘုရားကယံသူကိုပေးတယ်ဒီနေ့ခရစ်တော်သည်ဟူသောစားစီရကိုကျွန်တော်တို့မွေလျော်နေတဲ့အခါမှာလည်းခရစ်တော်ကိုမွေလျော်တဲ့သူတိုင်းဟာမဖြစ်မနေယံသူသည်ဟူသောကျွန်တော်တို့မနစ်သက်မလိုချင်ကျွန်တော်တို့မတွေ့ကြုံချင်တဲ့အခြေအနေတွေကိုကျွန်တော်တို့တွေ့ကြုံရစရာရှိတယ်အဲ့ဒီအခြေအနေရောက်လာခြင်းသည်ကျွန်တော်တို့ဆုတ်ယုတ်သွားဖို့အာရော့သွားဖို့စိတ်ပြတ်သွားဖို့မဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့မတတ်နိုင်ခြင်းကိုကျွန်တော်တို့ချင်းလင်းစွာမြင်ဖို့ဖြစ်တယ်။ကျွန်တော်တို့ရဲ့ဘလာခြင်းကိုကျွန်တော်တို့ရှင်းလင်းစွာမြင်ဖို့ဖြစ်တယ်။ကျွန်တော်တို့ရဲ့အနတ္တဖြစ်ခြင်းကိုကျွန်တော်တို့ရှင်းလင်းစွာမြင်သိဖို့ဖြစ်တယ်။ကျွန်တော်တို့ရဲ့ပုတ်တိုးခြင်းကျွန်တော်တို့ထဲမှာညှဉ်းပန်းခြင်းကျွန်တော်တို့ထဲမှာမနာလိုခြင်းကျွန်တော်တို့ထဲမှာပုံတီးခြင်းကျွန်တော်တို့ထဲမှာတကူကောင်းဆန်ခြင်းကျွန်တော်တို့ထဲမှာအော်ဘလို့ပြောမလဲအကကြီးချင်းမာနကြီးချင်းတွေကိုကျွန်တော်တို့စစ်မှန်စွာမြင်တွေ့ရဖို့ဖြစ်တယ်။ကိုယ့်ထဲမှာညှဉ်းညူးခြင်းဆိုတဲ့စစ်မှန်ညှဉ်းညူးခြင်းကိုကိုမြင်တွေ့မှပဲခရစ်တော်ကိုကိုယ့်ဤအသက်တာရဲ့တန့်ရှင်းခြင်းအဖြစ်ကျွန်တော်တို့သိကျွမ်းခံစားโอเคจ้าจ้าพี่นะสอรี่บาไลน์จ้าตัวลูกสรุปอสงตัดเลยยกนี่บาพี่ปารมีเนี่ยปารมีผิดเพชဆိုတာဘုရားခင်တွက်ဖက်ထားတဲ့အရာဖြစ်တယ်ဖះရဲ့ပารมีတွေဖះရဲ့ဂုံတက်တိတွေဖះရဲ့အည်အေးကျွန်တော်တို့အသက်တာထဲမှာပြည့်ရှံဖို့ဆိုတာဘုရားဟာလောကထဲမှာကျွန်တော်တို့ကိုပารมีผิดเพชတွေကိုဘုရားခင်တွက်ဖက်ထားတယ်အာရီဟာကိုယ့်ရဲ့အတ္တထဲမှာဖရာရဲ့ပါရမီတွေတိုးစေဖို့ဖြစ်တယ်ဆိုတော့နားလေသဘောပေါက်ရင်ဘလို့အခက်ခဲပဲကြုံကြုံဘလို့ပုပ်ကူမျိုးနဲ့ပဲပေးတွေ့ပေးတွေ့ဘလို့မျိုးကိုယ့်ကိုခနဲ့တိုက်ခိုက်ကဲ့ရဲ့နော်အဲ့လိုလူတွေဘလောက်ပဲကျွန်တော်တို့တွေ့တွေ့ကျွန်တော်တို့စိတ်ပြတ်သွားမှာမဟုတ်ဘူးတွေ့ကြုံရတဲ့အခြေအနေခက်သိမ်းမှာကျွန်တော်တို့ပီတိနော်ပီတိနဲ့ဝမ်းမြောက်ပြီးမှနော်လိုလိုလားလားနဲ့ဖရာပေးတဲ့ဆင်းရဲဒုက္ခတွေတို့မွေလွန်နိုင်မှာဖြစ်တယ်ဒီလိုပြောတဲ့အခါမှာကျွန်တော်ပိုင်းခြားနားလည်ရမယ့်အရာတစ်ခုကပါလဲဆိုရင်ဆင်းရဲဒုက္ခနဲ့လောကဒဏ်ရောထွေးလို့မရဘူးကိုလှုပ်လို့ကိုခံရတဲ့အရာဒီလောကဒဏ်ဖြစ်တယ်အဲ့ဒီလောကဒဏ်ဟာကျွန်တော်တွေးကြုံရမယ့်ဆင်းရဲဒုက္ခနဲ့တော့တွားရောထွေးလို့မရဘူးလူဖြစ်လို့ခံရတဲ့ဆင်းရဲခြင်းလူဖြစ်လို့ခံရတဲ့ချွေးထွက်ခြင်းလူဖြစ်လို့ခံရတဲ့ဟိုတရားရဲ့စီရင်ခြင်းဒါတွေဟာလောကဒဏ်ဖြစ်တယ်။တို့အစောနကပြောတဲ့ဆင်းရဲဒုက္ခဆိုတဲ့အရာကကြတော့သူဟာကိုယ်ကြောင့်မဟုတ်ဘူး၊ကိုယ်မားလို့ခံရတာမဟုတ်ဘူး၊ကိုယ်မတရားလုပ်လို့ခံရတဲ့အရာမဟုတ်ဘူး၊ကိုယ်မဟုတ်မမှန်ပြောလို့ကိုယ့်ကိုယ်လူတွေမုန်းတီးတဲ့အရာမဟုတ်ဘူး။ဆင်းရဲဒုက္ခဆိုတာကိုယ့်အထဲမှာခရစ်တော်ကိုကိုကလုံလုံလျက်လျက်နေရာပေးပါလျက်နဲ့လူတွေကခရစ်တော်ကြောင့်ကိုကိုကဲ့ရဲ့တဲ့အရာငင်းဆဲတဲ့အရာเนาะကျွန်တော်တို့တွေ့ကြုံရတဲ့အရာတွေကိုဆိုလိုခြင်းဖြစ်တယ်။အဲ့ဒီဆင်းရဲဒုက္ခဆိုတာကျွန်တော်တို့အတ္တတာထဲမှာဘာကိုတိုးစေတယ်လဲ။ဖခင်ရဲ့အည်အတွေးကိုတိုးစေတယ်။ဖခင်ရဲ့ပါရမီကိုတိုးစေတယ်။
ခရစ်တော်မွေလျော်ဆက်ဆံတဲ့အခါမှာဖခင်ရဲ့ဂုဏ်တွေကိုကျွန်တော်တို့နိုင်တဲ့အောင်မြင်ခြင်းကိုလည်းကျွန်တော်တွေ့ကြုံအားဆရာရှိတယ်။ဘာကြောင့်လဲခရစ်တော်လို့ပြောရင်ဖခင်ဆံရပြည့်စုံခြင်းရောဒါညာပြည့်စုံခြင်းရောပါဝင်ပြီးမှအဲ့ဒီလူသားဆိုင်ရာပြည့်စုံခြင်းအလုံးစုံဟာသူ့ထဲမှာရှိပြီးသားရှင်တော်ကြောင့်ကျွန်တော်တို့ကခရစ်တော်ကိုဝမ်းမြောက်လေလေခရစ်တော်တွေ့ရမြအားလုံးကျွန်တော်တို့တွေ့ရလေလေခရစ်တော်ကြုံရသမြအားလုံးကျွန်တော်တို့ကြုံရလေလေခရစ်တော်ဖြစ်သမြအားလုံးလည်းကျွန်တော်တို့အသက်တာထဲမှာဖြစ်လေလေပဲဆိုတာကျွန်တော်တို့နားလည်ရတယ်။ဒါကြောင့်ခရစ်တော်ကိုမွေ့လျခြင်းအရာမှာစင်ရဒုက္ခကိုကျွန်တော်တို့ဖယ်ထားလို့မရဘူးပါရမီဖြစ်တဲ့ကိုကျွန်တော်တို့ကျင့်ထားလို့မရဘူး။ဒါကြောင့်လည်းဖယားခင်တွဲဖက်ထားတဲ့အရာဖြစ်တယ်။ဖယားခင်တွဲဖက်ထားတဲ့အရာကိုကျွန်တော်တို့ခွဲပြီးမှရယူလို့မရဘူးဆိုတာကိုနားလည်ပြီးမှဒီနေ့တွေ့ကြုံသမျှသောအနုလက္ခဏာဆိုင်တဲ့အရာကိုကျွန်တော်တို့ရှေးတမန်တော်တွေနီးသူရှေးတန်ရှင်သူတွေနီးသူဂျေဇူးတော်ကြောင့်ဖြစ်တယ်ဆိုတာကိုဒီနဲ့နဲ့နဲ့ကျွန်တော်တို့ယဉ်ဆိုင်ဖြတ်သန်းဖို့ဖြစ်တယ်။အရောက်ချင်းစီတိုင်းဝိညာဉ်တော်ဖယားတိဆောက်ခြင်းအလင်းပေးခြင်းမဆာချင်းရှိပါစေ။